ပေးပါလို့ကြာပေးခြင်းပါတယ်ဆိုရင်တော့ကျွန်တော်ခေးအိုင်ဒီယာတွေနည်းနည်းပါပါတော့တည်သွားရင်ထင်ပါတယ်ကျွန်တော်လာပေးခြင်းနဲ့ဆိုရင်ပြီးလို့ရပါတယ်အော်မမေ့နဲ့เนาะကျွန်တော်ဒီအောက်မှာခါဆိုင်လေးရေးခဲ့ကျွန်တော်ရဲ့ channel လေးကို subscribe လုပ်လို့ပြီးအောက်မှာခါဆိုင်လေးရေးခဲ့ပြီးကျွန်တော် Christmas နေ့ကျရင် Christmas အတွက်ပေါ့เนาะ Christmas နဲ့ကျွန်တော်လည်း lesson တစ်ခုပေးခြင်းနဲ့